subscribe. ကမ္ဘာပေါ်မှာနံပါတ်1အစိတ်အပြင်းဆုံးလို့တင်စားကြတဲ့မွေးကတော့ Black Mamba ဖြစ်ပါတယ်။သူ့ရဲ့ပေါက်ဖွားရာဒေသကအာဖရိကမှာပါ။ Black Mamba တွေဘာကြောင့်နာမည်ကြီးလဲဆိုရင်တော့သူဟာအစိတ်အယံပြင်းတဲ့ High Venomous Snake ဖြစ်လို့ပါပဲ။သူ့ရဲ့အရောင်ကတော့ခဲပုတ်ရောင်ဖြစ်ပါတယ်။သူဟာငယ်ရွယ်တဲ့အချိန်မှာအရောင်ဖြော့ပြီးတော့ကြီးလာရင်တော့အရောင်ရင့်သွားတတ်ပါတယ်။သူ့ရဲ့အာဂရင်းကမဲနက်နေပါတယ်။သူ့ရဲ့အရှိကတော့6ပီကနေ9ပီခန့်အထိရှိတတ်ပါတယ်။သူဟာအာဖရိကရဲ့အရှိဆုံးနဲ့အစိတ်အပြင်းဆုံးမွေပဲဖြစ်ပါတယ်။သူဟာ High Venomous Snake ဖြစ်လို့အကိုက်ခံရရင်15မိနစ်ကနေမိနစ်20အတွင်းမွေစိတ်ဖြည့်စေမရရင်လူကိုသေစေနိုင်ပါတယ်။သူဟာတစ်ပင်မှမှလည်းအနေများသလိုငှက်တွေကိုအဓိကဖန်ဆီးဆတ်တော့ပါတယ်။ငှက်ဖန်းရမှာအလွန်လှင်မြန်တဲ့မွေလို့နာမည်ကြီးပါတယ်။သူဟာအန္တရာယ်ကိုရင်ဆိုင်မှုပြင်တဲ့အခါမွေဟောက်တွေလိုပြင်းထောင်ပြီးသူ့ရဲ့မဲနက်နေတဲ့အာဂရင်းကိုဖျဲထားပြီးတော့တိုက်ခိုက်ဖို့အသင့်အနေထားရှိတတ်တယ်လို့အလွန်လှင်မြန်တဲ့မွေမျိုးဖြစ်လို့သူနဲ့ရင်ဆိုင်ရရင်တော့အယံကိုအနေနဲ့များလှပါတယ်။မမ်မာရီဟာသူတို့ရဲ့အံ့ဩဖို့ကောင်းတဲ့အရှိန်မယုံနိုင်လောက်တဲ့လှင်မြန်မှုနဲ့ကြောက်ဖို့ကောင်းတဲ့အစိတ်တွေကြောင့်ထင်ရှားကြပါတယ်။ Black Mammary ဟာအစိတ်ပြင်းတယ်လှင်မြန်တယ်ဆိုပေမဲ့အယံကြီးတော့မကြောက်ကြပါနဲ့။ဘာကြောင့်လဲဆိုတော့သူဟာလူကိုကြိုက်တာရှားလို့ပါ။ဒါပေမဲ့ကြိုက်မိပြီဆိုရင်တော့အသက်ရှင်တဲ့သူအင်မတန်ရှားပြီးတေဆုံးတဲ့ရာဂိုင်တုံးကပိုများပါတယ်။ Black Mamba မှာသူနဲ့မျိုးစိတ်တူညီအကိုလို့ပြောလို့ရတဲ့မွေတမျိုးရှိပါသေးတယ်။သူကတော့ Green Mamba ပါ။သူဟာသူ့အကို Black Mamba လောက်အစိတ်မပြင်းမင်မဲ၄နိုင်ရင်အတွင်းဖြည့်စီမရရင်တော့တေးစီနိုင်လို့သူလည်းအစိတ်ပြင်းမွေမျိုးအစားဖြစ်နေမယ်ကြီးပါတယ်။သူဟာတစ်ပင်နေပေါ်မှာရောနှောနေတယ်လို့ Green Viper တွေနဲ့အထင်မှားစရာရှိပါတယ်။ဒါပေမဲ့ဦးကောင်းပုံတရင်ကတော့တိတိတသာကွဲပြားပါတယ်။ဒီမွေနှမျိုးလုံးဟာကြောက်စရာကောင်းတာမှန်မင်မဲစိတ်ချလိုက်ပါသူတို့ဟာမြန်မာပြည်မှာလုံးဝမရှိပါဘူး။သူတို့ဟာအာဖရိကနိုင်ငံမှာပဲပေါက်ဖွားတဲ့မွေမျိုးတွေမဟုတ်လို့ပါ။အခုလိုကမ္ဘာနံပါတ်1အစိတ်အပြင်းဆုံးမွေအကြောင်းကိုပြောပြပေးပြီးနောက်မှာတော့မြန်မာပြည်မှာပေါက်ဖွားပြီးအတွေ့များတဲ့အစိတ်ပြင်းမွေတွေအကြောင်းကိုဆက်လက်ပြောပြပေးမှာဖြစ်ပါတယ်။နံပါတ်1ကတော့မွေဟောက်ဘီရင်တောကြီးမွေဟောက်လို့ခေါ်တဲ့ King Cobra ပါ။သူဟာ Venomous Snake ပါ။အစိတ်ပြင်းမှုကတော့ကမ္ဘာအဆင့်မှာနံပါတ်3ပါ။အိန္ဒိယနဲ့အာဖရိကနိုင်ငံတွေအရှေ့အာရှနိုင်ငံတွေမှာပေါက်ဖွားပြီးမြန်မာပြည်မှာလည်းပေါက်ဖွားပါတယ်။သူဟာမွေမွေချင်းစက်တူတာစားတဲ့မွေမျိုးပါ။ပြီးတော့သူဟာမွေအလိမ္မာဆီယာရီရဲ့အကြိုက်မွေမျိုးပါ။လူကိုတွေ့ရင်ပပြင်းထောင်ပြီးရံမှုတက်ပါတယ်။ခန္ဓာကိုယ်မှာကန့်လန့်အစင်းကြားတွေရှိပါတယ်။လူကိုကိုက်ရင်တော့အစိတ်ဝင်မှုပမာဏအနည်းများကိုမူတည်ပြီးအစိတ်တက်ပါတယ်။အနည်းဆုံး1နာရီကနေ24နာရီအတွင်းဖြည့်စီမရရင်တော့တည်စီနိုင်ပါတယ်။ပြမ်းမြအရှိကတော့ငါးပီကနေ10ပီအတွင်းရှည်တက်ပြီးလုံးဘက်ကြီးကအကောင်ကြီးပါတယ်။နံပါတ်2ကတော့ We Hawk Cobra ပါ။ Venomous Snake ပါပဲ။အစိတ်ပြင်းတဲ့အထက်မှာပါပါတယ်။အိန္ဒိယနိုင်ငံမှာအများဆုံးတွေ့ရပါတယ်။အာရှနိုင်ငံတွေမှာလည်းပေါက်ဖွားပြီးတော့မြန်မာပြည်မှာလည်းပေါ်ပါတယ်။လယ်သမားတွေနဲ့တောင်ယာသမားတွေကိုအများဆုံးအနေနဲ့ပြီးပါတယ်။အရှိ2ပီကနေ9ပီလောက်ထိရှည်တက်ပြီးအနက်ရောင်ဖြစ်ပါတယ်။အကိုက်ခံရရင်တနင်္ဂနွေကနေ24နိုင်ရင်တွင်ဖြည့်စည်အမြန်ရဖို့လိုအပ်ပါတယ်။မြန်နေကောင်းနေပါပဲ။နံပါတ်3ကတော့မွေဟောက်မျိုးနဲ့ဝင် Splitting Cobra ပါ။သူဟာလဲ Venomous Snake မွေဟောက်မျိုးနဲ့ဝင်ပါပဲ။အဓိကကအစိတ်မုတ်ထုတ်တိုက်ခိုက်ပြီးတော့သူ့ရဲ့အစိတ်ဟာမျက်လုံးနဲ့ပါးစပ်ထဲဝင်ပြီးရင်အန္တရာယ်ရှိပါတယ်။မျက်လုံးနဲ့ဝင်ရင်တော့မျက်လုံးကန့်တက်လို့ရင်းနဲ့အမြန်ဆေးပြေးဖို့လိုပါတယ်။များသောအားဖြင့်သူဟာလူတွေကိုမကိုက်တတ်ပါဘူး။ကိုက်ရင်လဲအစိတ်မဝင်တတ်ပါဘူး။ဒါပေမဲ့အခက်မတင်လို့အစိတ်ဝင်ရင်တော့တည်စီနိုင်ပါတယ်အစိတ်ဖြည့်စီအမြန်ထိုးဖို့လိုအပ်ပါတယ်နံပါတ်4ကတော့ Viper လို့ခေါ်တဲ့မွေဝေးပါ Venomous Snake ပါပဲမြန်မာနိုင်ငံမှာပေါ်ပါတယ်အထူးသဖြင့်မြန်မာနိုင်ငံအလယ်ပိုင်းမှာပိုပေါ်ပါတယ်ပြီးတော့အစိတ်ပြင်းပါတယ်သူဟာအကောင်လိုက်ပေါက်ဖွားပြီးတော့လူကိုတွေ့ရင်ဥအောင်ရံမှုတက်ပါတယ်အစိတ်ပြင်းတဲ့အတွက်အကိုက်ခံရရင်ဖြည့်စီအမြန်ရဖို့လိုအပ်ပါတယ်24နိုင်ငံအတွင်းတည်စီနိုင်ပါတယ်နံပါတ်5ကတော့မွေစိမ်းမိကြောက်လို့ခေါ်တဲ့ Green Viper ပါ။သူလဲ Venomous Snake ပါ။မွေပွေးမျိုးနဲ့ဝင်ဖြစ်ပြီးမြန်မာနိုင်ငံမှာပေါ်ပါတယ်။သူဟာတစ်ပင်တွေနဲ့တစ်ရွက်စိမ်းနေကြမှာရောနေတတ်ပါတယ်။မိုးရင်းအချိန်ဆိုစိမ်းစိမ်းဆူဆူနေရာတွေမှာရှိတတ်ပါတယ်။တစ်ပင်နေကြသွားရင်တတိထားသွားတင်ပါတယ်။ခန္ဓာကိုယ်ကအစိမ်းရောင်ဖြစ်ပြီးသူ့ရဲ့အကြီးကွန်ကလေးမြောက်ပုံစံအချွန်လေးတွေနဲ့ဖြစ်ပြီးတော့ခေါင်းကတော့မွေပွေးနဲ့ဆင်တူပါတယ်။အမီးပိုင်းကတော့
သစ်ကိုင်းကြောက်လိုအယောင်နဲ့ပါသူ့ရဲ့အစိတ်ဟာငွေဘွေးအစိတ်နဲ့အစိတ်တက်ပုံချင်းတူပါတယ်အကိုက်ခံရလို့ဖြည့်စည်းမထိုးနိုင်ရင်အသက်ဆုံးရှုံးရတတ်ပါတယ်နံပါတ်6ကတော့ငန်းတော်ချောင်းမွေပါ Bandit Crate လို့ခေါ်ပါတယ်ငန်းတော်ချောင်းမွေတွေဟာအစိတ်ပြင်းတဲ့မွေမျိုးစားထဲမှာပါတဲ့အပြင်ငွေမွေချင်းစက်တူတာစားတဲ့နေရာမှာလည်းနာမည်ကြီးပါတယ်သူ့ရဲ့အစိတ်ဟာမွေဟောက်အစိတ်နဲ့တူပါတယ်လူရဲ့အာရုံစနစ်ကိုတိုက်ခိုက်တာဖြစ်ပါတယ်သူ့ကိုမြန်မာပြည်မှာဆိုရင်နေရအနှံ့ပြားမှာတွေ့ရတတ်ပြီးသူ့ရဲ့မျိုးကွဲမွေတွေအဖြစ်နဲ့ပင်လယ်မှာဆိုရင်ပင်လယ်ကျန်းမွေလို့ခေါ်ကြတဲ့ secret နဲ့တချို့နေရာတွေမှာဆိုကွန်မွန်ခရစ်အနေနဲ့မတူညီတဲ့အယောင်အစင်းတွေနဲ့တွေ့ရလေရှိပါတယ်သူဟာလည်းအစိတ်အလွန်ပြင်းတဲ့မွေမျိုးဖြစ်လို့အကိုက်ခံရရင်စေးုံစေးကန်းကိုအမြန်သွားပြီးငွေစိတ်ဖြည့်စီအမြန်ဆုံးထိုးဖို့လိုအပ်ပါတယ်အခုတင်ပြပေးခဲ့တာတွေကတော့မြန်မာပြည်မှာရှိတဲ့အစိတ်ပြင်းမွေ6မျိုးပဲဖြစ်ပါတယ်ဒီမွေတွေအကိုက်ခံရရင်တော့ငွေစိတ်ဖြည့်စီအမြန်ထိုးနိုင်မှုလိုအပ်ပါတယ်အခုဆိုရင်တော့မြန်မာပြည်မှာရှိတဲ့အစိတ်ပြင်းမွေတွေအကြောင်းတေချာသိသွားပြီလို့ထင်ပါတယ်နောက်များမှလည်းထူးဆန်းတဲ့မွေမျိုးစိတ်တွေနဲ့အခြားသတ္တဝါတွေအကြောင်းကိုတင်ဆက်ပေးအောင်မှဖြစ်လို့ကျွန်တော်တို့ channel လေးကို like and subscribe လုပ်ထားပြီးဖို့မမေ့ပါနဲ့နော်